မင်္ဂလာပါ7မိနစ်စာအုပ်ပုဒ်စာပြည့်စီစဉ်မှာကြိုဆိုလိုက်ပါတယ်ဒီကနေ့ Daniel ဆိုတဲ့ဒီစာအုပ်လေးရဲ့ခေါင်းစဉ်ခွဲကိုဖြစ်တဲ့ညဉ့်ညမ်းခြင်းမှတန့်စင်ခြင်းတို့ဆိုတဲ့အကြောင်းသင်ရမှာဖြစ်ပါတယ်ရွေးနှုတ်ထားတဲ့ကျမ်းချက်ကတော့ဒိုင်လခန်းကြီး8အငယ်14မှာတွေ့ရပါတယ်ယခင်ပြောသောသူကရက်ပေါင်း2300တိုင်တိုင်တီလိမ့်မည်ထို့နောက်တန့်ရှင်းရာဌာနကိုတဖန်ဆေးကြောတုတ်တင်လိမ့်မည်ဟုပြန်၍ပြောဆို၏ဆိုပြီးတော့ဗျာဒိတ်ပြုတ်ထားခြင်းဖြစ်ပါတယ်ဒိုင်လခွန်နဲ့ရှစ်ဟာအခန်းကြီးအပြိုင်ဖြစ်ပြီးတခန်းနဲ့တခန်းအပြန်အလှန်ရှင်းပြချက်ကိုပြုထားပါတယ်အခန်းကြီးခွန်ဟာဆိုရင်ပေါ်ထွက်လာသောဘယင်များဆိုတဲ့အငယ်ဆက်ခွန်အကြောင်းဖြစ်ပြီးတော့အခန်းကြီးရှစ်ကကြတော့အချို့သောအမီတွေကိုတိတိကျကျဖော်ပြပေးတဲ့ဥပမာတိုးထီးဆိုရင် Mediterranean အခန်းငယ်20မှာဥပမာစိတ်ထီးဆိုရင် Greek အခန်းငယ်27မှာစသဖြင့်တွေ့ရပါတယ်ဘာဘူးလုံဖြစ်စည်းခံရဖို့အတွက်ဦးတည်နေပြီဖြစ်တဲ့အတွက်ကြောင့်ဒိုင်လအခန်းကြီးရှစ်ကအဲ့ဒီအရာကိုမဖော်ပြခဲ့တော့ပါဘူးအဲ့ဒီအပြင်ဒီအခန်းကြီးထဲမှာစတုထမြောက်သားရဲနဲ့၎င်းရဲ့ဂျိုငယ်ဟာဖွဲ့စည်းမှုတစ်ခုထဲအားဖြင့်သာပုံဆောင်ထားကြောင်းတွေ့ရပါတယ်အခန်းကြီးနှစ်ခုစလုံးကြားမှာအဓိကကွဲပြားမှုနှစ်ရပ်ရှိပါတယ်ဘာသာစကားနဲ့တန့်ရှင်းရဌာနပေါ်အလေးပေးခြင်းတွေဖြစ်ပါတယ်ဒိုင်လအခန်းကြီးရှစ်မှာဖော်ပြခဲ့သမျှသောအရာများကတန့်ရှင်းရဌာနမှာရှိတဲ့လှုပ်ဆောင်မှုများနဲ့ဆက်ဆက်လျက်ရှိပါတယ်ကောင်းကင်သားများရဲ့စကားပြောဆိုမှုများကိုလည်းဒီအခန်းထဲမှာရှေ့ရှုထားပါတယ်ဒီနေ့သင်ရမယ့်အကြောင်းအရာချက်၄ချက်ရှိပါတယ်လေးမျက်နှာအကြောင်းအခန်းကြီး၈အငယ်၁ကနေ၈ 15ကနေ20သူတို့ထဲမှာထွက်လာလို့ဆိုတဲ့အကြောင်းဒိုင်လအခန်းကြီး၈အငယ်9နဲ့23တန်ရှင်းရဌာနရှုံချခံရခြင်းနဲ့ပတ်သက်ပြီးဒိုင်လအခန်းကြီး၈အငယ်30ကနေ24ကနေ25တန်ရှင်းရဌာနကိုစေးကြောခဲ့ခြင်းဒိုင်လခန်းကြီးရှင်းငယ်73ကနေ24 26ကနေ29တွေမှာတွေ့ရပါတယ်လေးမျက်နှာအကြောင်းဒိုင်လခန်းကြီး8အငယ်4မှာထိုတိုးဒီအနောက်တောင်မြောက်3မျက်နှာတို့တိုးခွေတော်ကြောင်းလို့ရေးထားပါတယ်ကျမ်းစာထဲမှာတိုးနဲ့စိတ်ကိုတူတူကဖော်ပြတာနှစ်ခါရှိပါတယ်ဗိမာန်တော်ကိုအနုမောဒနာပြုခြင်းတောလေအကျမ်းခန်းကြီးခွန်နဲ့အပြစ်ဖြေရာနေ့ဝတ်ပြုအကျမ်းခန်းကြီး16တွေမှာရှိပါတယ်ဒီအချိန်နဲ့စလုံးမှာတိုးထီးအရှိမှာတိုးကိုရစ်ပူဇော်ခဲ့တဲ့အကြောင်းတွေ့ရပါတယ်ယူပါယုံရဲ့တိကျတဲ့အဓိပ္ပာယ်ကလွဲရင်တန့်ရှင်းရာဌာနနဲ့အပြစ်ဖြေရာနေ့ရဲ့တရားစီရင်မှုတွေကိုပုံဆောင်မှုတွေနဲ့မိမောင်းထိုးဖော်ပြခဲ့ပါတယ်ဒီတရားစီရင်ခြင်းကဒိုင်လခန်းကြီးခွန်ငယ်9ကနေ30မှာရှိတဲ့ဖော်ပြထားတဲ့အရာများနဲ့အပြိုင်ဖြစ်ပါတယ်လေးမျက်နှာအကြောင်းဒိုင်လခန်းကြီးရှငယ်၄ထဲမှာထိုတိုးဒီအနောက်တောင်မြောက်3မျက်နှာတို့တိုးခွေသောကြောင့်ဆိုပြီးတော့ခုနဖတ်ထားတဲ့အတိုင်းပဲရှိပါတယ်ဒီယူပါယုံမှာရွှေလျားမှုတွေကိုအခြေခံအကျဆုံးသောအချက်များအနေနဲ့ဖော်ပြထားပါတယ်ဥပမာအဖြစ်တိုးတီတီဟူသောပရတိနိုင်ငံဟာသူကအရှေ့ဘက်ကနေလာပြီးတော့အနောက်တောင်မြောက်ဘက်တွေကိုသူတိုးခွေထားတာတွေ့ရပါတယ်ပြီးတော့စိတ်ထီးကပုံဆောင်ထားတဲ့ Greek နိုင်ငံဟာငယ်9မှာတွေ့ရပြီးတော့သူကအနောက်ဘက်ကနေလာတဲ့အကြောင်းပရတိဒီအခုလောလောဆယ်မှာအီရန်နိုင်ငံဖြစ်တယ်သူကအရှေ့မှအနောက်ဘက်ဥရောပကိုတိမ့်ပိုက်ခဲ့တာဖြစ်တယ်အဲ့ဒါကတော့မဟာ Alexander the Great အကြောင်းဖြစ်ပါတယ်သူကဂျိုလေးချောင်းပိုင်ဆိုင်ပြီးတော့အရှေ့အနောက်တောင်မြောက်တီးဟူသောလေးမျက်နှာကိုတိုးခွေခဲ့ပါတယ်Alexander the Great ကွယ်လွန်တဲ့အခါမှာသူ့ရဲ့စစ်ဗိုလ်ချုပ်များကအဓိကကျတဲ့နေရာတွေမှာသူတို့နိုင်ငံကိုခွဲဝေခဲ့ကြပါတယ်သူတို့ထဲမှတစ်ခုနိုင်လာရှစ်ကနေကိုထိုဂျိုအရာ၌ထူးဆန်းသောဂျိုလေးချောင်းပေါက်၍မိုးကောင်းကင်လေးမျက်နှာသို့မျက်နှာပြူကြ၏ထိုလေးချောင်းတွင်တစ်ချောင်းထဲကခြားသောဂျိုတက်တစ်ချောင်းပေါက်ပြန်၍တောင်မျက်နှာတို့၎င်းရှေ့မျက်နှာတို့၎င်းတာယာသောပြည်တို့၎င်းမျက်နှာပြူ၍အလွန်ကြီးမားခြင်းတို့ရောက်လေ၏အငယ်၈နဲ့၉မှာရှိတဲ့ဂျိုငယ်လေးဘယ်ကနေပေါ်ထွက်လာတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်မြန်မာဘာသာပြန်မှာကျွန်တော်တို့ကိုဝေဝါးစေပါတယ်ဂျိုလေးချောင်းထဲကနေတချောင်းချောင်းထဲကထွက်တာလားဒါမှမဟုတ်ရင်လေးမျက်နှာထဲကတခုခုထဲကလားဆိုတာမသိချပါဘူးဒါပေမဲ့သူ့ရဲ့မူရင်းဟေပြဲစာကိုကြည့်တယ်ဆိုတော့အရန်ရှင်းနေပါတယ်မူရင်းစကားလုံးများကျွန်တော်ခွဲခြားလေးလာကြည့်ကြရအောင်ဂျိုများလို့ရေးတဲ့အခါမှာ Karen ဆိုတဲ့စကားလုံးအိဋ္ဌိလိန်ကိုသုံးထားပါတယ်လေများဆိုတဲ့နေရာမှာလဲ Ruat ဆိုတဲ့စကားလုံးအိဋ္ဌိလိန်ကိုပဲအမတဘာဝပဲသုံးထားတာတွေ့ရပါတယ်ကောင်းကင်လို့ဆိုတဲ့နေရာမှာဟာရှာမယင်ဆိုတဲ့စကားလုံးသုံးပြီးတော့အထီပုတ်လိန်သဘောတဘာဝရှိပါတယ်တခုဆိုတော့
ဒီသူတို့ထဲမှာတခုဆိုတဲ့စကားလုံးလေးကတော့ a heart ဆိုတဲ့စကားလုံးဖြစ်ပြီးတော့အမတဘာဝအဋ္ဌိလင်ကိုပဲစောင်းတာဖြစ်ပါတယ်သူတို့ထဲမှာတခုဆိုသူတို့ဆိုတဲ့စကားလုံးကအထီးတဘာဝကိုစောင်းတယ်မဲ့ ham ကိုပုံဆောင်ထားတာဖြစ်ပါတယ်ဒီတော့တရားကြအထီးအမသဘောကိုကြည့်မယ်ဆိုရင်ဂျိုကအမလေကလည်းအမတချောင်းဆိုတဲ့ဟာလည်းအမဖြစ်ပြီးတော့ဒါပေမဲ့လည်းသူတို့ထဲမှာဆိုတဲ့အရာကတော့အထီးဖြစ်နေတယ်နန်စားကဒီကောင်းကင်ကလည်းအထီးဖြစ်နေတဲ့အတွက်ကြောင့်ဒီဟာကိုကျွန်တော်ချိန်ပြီးတော့ပြန်ကြည့်မယ်ဆိုရင်သူတို့ထဲမှာတခုဆိုတော့သူတို့ဆိုတာကအထီးဖြစ်ပြီးတော့ထဲမှာတခုဆိုတော့အမဖြစ်တယ်ကောင်းကင်လေလေးမျက်နှာဆိုတဲ့အတွက်ကြောင့်ကောင်းကင်ကအထီးဖြစ်ပြီးတော့လေလေးမျက်နှာဆိုတာကအမဖြစ်တယ်ဒီတော့ဒီဂျိုငယ်လေးဟာဂျိုလေးချောင်းကနေထွက်လာတာမဟုတ်ဘဲနဲ့ကောင်းကင်မှာရှိတဲ့လေလေးမျက်နှာထဲကထွက်လာတဲ့ဂျိုကလေးသာဖြစ်တယ်ဆိုတဲ့အကြောင်းကိုရှင်းရှင်းလင်းလင်းသိရတာဖြစ်ပါတယ်ဂျိုငယ်အားဖြင့်ကိုစားပြုထားတဲ့တကိုးအာနာဟာဒိုင်ယေလခန်းကြီးခွန်မှာရှိတဲ့စတုထမြောက်သားရဲနဲ့အပြိုင်ဖြစ်ပါတယ်အလက်ဇန္ဒာတေပြီးတဲ့နောက်မှာနိုင်ငံ၄ပါးထဲကတခုထဲမှထွက်မလာခဲ့ပါဘူးဒါပေမဲ့လည်းသူတို့ရဲ့အုပ်စိုးမှုနောက်ပိုင်းမှာဒိုင်လာခန်းကြီးရှင်ငယ်20-23အရအနောက်နိုင်ငံမှလေလေးနှစ်နာတခုထဲကနေထွက်လာတာလို့ဆိုလိုတာဖြစ်ပါတယ်ရောမအင်ပါယာဟာထိုအချိန်မှာပေါ်ပေါက်ခဲ့တာဖြစ်ပါတယ် Greek Empire တခုလုံးကိုသူတို့အောင်နိုင်ခဲ့ပါတယ်ဘာသာရေးအာဏာတခုအဖြစ်ရောမ Empire ရဲ့စင့်ကဲဖြစ်စဉ်ဟာဒိုင်ယေလအခန်းကြီးခွန်မှာရှိတဲ့ဂျိုငယ်နဲ့တိုက်ဆိုင်နေတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်အဲ့ဒီအတွက်ဒီဂျိုငယ်နှစ်ခုဖြစ်တဲ့အခန်းကြီးခွန်ထဲမှာ၎င်းအခန်းကြီး8ထဲမှာ၎င်းဒီတစ်ခုကိုကျွန်တော်နိုင်ရှင်ကြည့်မယ်ဆိုရင်နှစ်ခုစလုံးဟာအစမှာဂျိုတေးလေးဂျိုငယ်လေးမြတာဖြစ်တဲ့အကြောင်းအခန်းကြီးခွန်ငယ်8မှာရေးထားတယ်လို့အခန်းကြီး8ငယ်9မှာလည်းရေးထားပါတယ်နှစ်ခုစလုံးဟာနောင်မှာကြီးမားလာတဲ့အကြောင်းအခန်းကြီးခွန်ငယ်20မှာ၎င်းအခန်းကြီး8ငယ်9မှာတော့၎င်းတွေ့ရပါတယ်နှစ်ခုစလုံးဟာညင်းဆဲတတ်တဲ့ delay ထုံးစံရှိပါတယ်ခန်းကြီးခွန်အငယ်21မှာ၎င်းအခန်းကြီး8အငယ်30နဲ့24မှာ၎င်းတွေ့ရပါတယ်နှစ်ခုစလုံးဖျားကိုစန့်ကျင်ဖက်ပြုတ်ပြီးတော့ပြောကြပါတယ်အခန်းကြီးခွန်ငယ်25နဲ့အခန်းကြီး8အငယ်25မှာတွေ့ရပါတယ်နှစ်ခုစလုံးကတန့်ရှင်းသူတွေကိုတိုက်ခိုက်ပြီးတော့ညင်းဆဲပါတယ်အခန်းကြီးခွန်အငယ်25နဲ့အခန်းကြီး8အငယ်24မှာတွေ့ရပါတယ်နှစ်ခုစလုံးမှာ prophet ကာလရှိတဲ့အကြောင်းအခန်းကြီးခွန်ငယ်25နဲ့အခန်းကြီး8အငယ်73-74မှာတွေ့ရပါတယ်နှစ်ခုစလုံးဟာကာလအဆုံးတိုင်ရှိတဲ့အကြောင်းအခန်းကြီးခွန်ငယ်25နဲ့29မှာတွေ့ရပြီးတော့အခန်းကြီး8အငယ်79နဲ့19တွေမှာတွေ့ရပါတယ်နောက်ဆုံးတစ်ခုကတော့နှစ်ခုစလုံးမှာဖျားရဲ့ဖြည့်ဆည်းခြင်းကိုခံရမယ့်အကြောင်းအခန်းကြီးခွန်ငယ်26မှာရေးထားသလိုအခန်းကြီး8အငယ်25မှာလည်းရေးထားပါတယ်ဒီတော့တန့်ရှင်းရာဌာနရှုံချခံရတဲ့အကြောင်းကိုကျွန်တော်ဆက်ပြီးလေ့လာမယ်ဆိုရင်ဒိုင်ယေလအခန်းကြီး8အငယ်7ထဲမှာထိုမြမကဘိုးချေသခင်တိုင်အောင်ထောင်လွှားခြင်းကိုပြုလျက်နေ့ရက်အစဉ်ပြုသောဝတ်ကိုပယ်၍တန့်ရှင်းရာဌာနတော်ကိုရှုံချလေ၏လို့ရေးထားပါတယ်ယောမဟာယေရှုဘိုးချေသခင်ကိုတိုက်ခိုက်ခဲ့ပါတယ်ထုံတန်းစင်လာရစ်ပူဇော်ခြင်းနေ့စဉ်ရစ်ပူဇော်ခြင်းကိုအဆုံးသတ်ခဲ့ပြီးယေရုရှလင်မှာရှိတဲ့ဗိမာန်တော်တန့်ရှင်းရာဌာနတော်ကိုဖျက်ဆီးခဲ့ပါတယ်ဒါပေမဲ့လည်းဒီအခန်းကြီးထဲမှာရှိတဲ့အဖြစ်အပျက်တွေကနောက်ဆုံးသောကာလအထိဖြစ်ပျက်မဲ့အကြောင်းအရာဖြစ်တဲ့အကြောင်းအခန်းငယ်16နဲ့19တွေမှာမိမောင်းထိုးပြထားပါတယ်ဂျိုငယ်ပြီးတဲ့နောက်မှာဘယ်အာနာမြမရှိတော့တဲ့အကြောင်းဒီအခန်းငယ်များမှာပို့ပြီးတော့ကျေပြန့်သောအနက်များရှိနေပါသေးတယ်ရောမအင်ပါယာရဲ့နိုင်ငံရေးနဲ့စစ်အာဏာဟာပါပယောမရဲ့ဘာသာရေးအာဏာအားဖြင့်အစားထိုးပယ်ရှားလာခဲ့ပါတယ်ပါပယောမဟာတန့်ရှင်းရာဌာနကိုရှုံချခဲ့ပါတယ်မြေကြီးပေါ်မှာဖြစ်စည်းခဲ့ပြီးသောအရာတွေဒါမကဟေဘရဲခန်းကြီး9မှာပါတဲ့ရှင်ပေါလုဖော်ပြထားခဲ့တဲ့ခရစ်တော်ကျွန်တော်တို့ကိုစားဂျာဝန်ဖြေဖြံမှုအမှုကိုပြုတဲ့အရာကိုလည်းသူတို့ကဖျက်ဆီးခဲ့ပါတယ်တန့်ရှင်းရာဌာနရှုံချခံရခြင်းဒိုင်လာခန်းကြီးရှင်းငယ်7ထဲမှာထိုမြတ်မကဘိုးချေသခင်တိုင်အောင်ထောင်လွှားခြင်းကိုပြုလျက်နေ့ရက်အစဉ်ပြုသောဝတ်ကိုပယ်၍တန့်ရှင်းရာဌာနတော်ကိုရှုံချလေ၏လို့ရေးထားပါတယ်ဘိုးချေနဲ့ကျယ်များလို့ရေးထားတဲ့အခန်းငယ်30ဟာသူတို့ဟာဘုရားသခင်ရဲ့ကောင်းကင်နိုင်ငံသားများကိုစားပြုထားတဲ့လူတွေဖြစ်တဲ့အကြောင်းထွေးမြောက်ကျမ်း7အငယ်41ဒိုင်ယေလ7အငယ်3
ဖိလိပ္ပိ3:20တွေကိုကားမယ်ဆိုရင်တွေ့ရပါတယ်ညံပန်နှိပ်စက်ခြင်းဆိုတဲ့အကြောင်းကတော့အငယ်24မှာတွေ့ရပြီးတော့ဒိုင်လာခန်းကြီးခွန်ငယ်25မှာရှိတဲ့နှစ်ပေါင်း1260ကာလတိုင်တီမဲ့အကြောင်းအဲ့ဒီညံပန်နှိပ်စက်ကိုညွှန်းနေတာဖြစ်ပါတယ်ယေရှုကိုတိုက်ခိုက်ခဲ့ခြင်းဆိုတဲ့အကြောင်းအရာကတော့ခန်းကြီး8ငယ်17နဲ့25မှာတွေ့ရပြီးတော့မြေကြီးပေါ်မှာရှိတဲ့လူသားဖုံးတော်ကြီးတွေအားဖြင့်ဖယ်ရှားခဲ့ခြင်းဖြစ်ပါတယ်။နေ့စဉ်ရစ်ပူဇော်ခြင်းကိုပယ်ရှားလိုက်ခြင်းအငယ်7မှာတွေ့ရတဲ့အရာကတော့ကောင်းကင်တန့်ရှင်းရာဌာနတော်အမြင့်ဆုံးသောရစ်ပရောဟိတ်လုပ်နေတဲ့သခင်ယေရှုရဲ့ဂျာဝန်ဖြည့်ရှင်းမှုကိုလူသားတွေကမြေကြီးပေါ်မှာသူတို့ကတန့်ရှင်းသူတွေအတွက်အပြစ်ဖြေလွတ်လို့ရတယ်လို့မျိုးပဲဂျာဝန်လိုက်ပြီးတော့လှုပ်ပေးခြင်းအပြင်နေ့စဉ်ရစ်ပူဇော်ခြင်းမှုကိုသူတို့ဖယ်ရှားခဲ့တာဖြစ်ပါတယ်။နောက်ဆုံးတစ်ခုအနေနဲ့အငယ်7မှာအမှန်တရားကိုမြေတို့ပြစ်ချခဲ့တယ်လို့ရေးပါတယ်။မာယွန်းနဲ့ယုံကြည်ချက်တွေတွင်တင်ပေးတဲ့အသင်းတော်ကတမန်ကျမ်းစာအထက်မှာရှိနေတယ်လို့မျိုးတမန်ကျမ်းစာရဲ့အာဏာတော်ကိုဖယ်ရှားပြီးတော့သူတို့ရဲ့ရိုးရာယုံကြည်မှုတွေကိုအဲ့ဒီနေရာမှာအစားထိုးဖယ်ရှားလိုက်တာဖြစ်ပါတယ်။တန့်စင်ခြင်းမိကဲ့သို့နီဒိုင်လာရှင့်ငယ်73ထက်မှာထိုအခါတန့်ရှင်းသူတစ်ပါး၏စကားပြောတန်ကိုငါကြား၏တန့်ရှင်းသူတစ်ပါးကယခင်ပြောသောသူကိုဟစ်၍တန့်ရှင်းရာဌာနနှင့်ဘိုးချေကိုနင်းချင်းအလိုငါနေ့ရက်အစဉ်ပြုသောဝတ်ကိုပယ်ခြင်းနှင့်၎င်းဖြစ်စည်းတတ်သောလွန်ကျူးခြင်းနှင့်၎င်းဆက်ဆိုင်သောဗျာဒိတ်ယူပါယုံသည်အဘယ်မြကာလပတ်လုံးတည်လိမ့်မည်နည်းဟုမေးလျင်ဆိုပြီးရေးထားပါတယ်တန့်ရှင်းရာဌာနဗိမာန်တော်ကိုပေရတိအင်ပါယာတိုးထီအချိန်မှာပြန်လဲတည်ဆောက်ခဲ့ပါတယ်အဲ့ဒီအချိန်ကနေစပြီးတော့တိုက်ခိုက်ခံခဲ့ရတယ်အထူးသဖြင့် Greek Empire စိတ်ထီးကာလအတော်တွင်းမှာဖြစ်ပါတယ်ရောမ Empire ဂျိုငယ်ကအဲ့ဒီအရာကိုကောင်းကျိုးအလို့ငါဖျက်ဆီးခဲ့တာဖြစ်ပါတယ်ထိုအချိန်အဲ့ဒီချိန်ကနေစပြီးတန့်ရှင်းရဌာနကိုတိုက်ခိုက်ခံခဲ့ရတာဒီကနေ့ထိမပြီးသေးပါဘူးပါပရောမဂျိုငယ်ရဲ့ဒုတိယအချိန်ကာလကကောင်းကင်ရတန့်ရှင်းရာဌာနကိုပါဆက်လက်တိုက်ခိုက်ဖို့အတွက်တိုးချဲ့ခဲ့ပါတယ်အဲ့ဒါကြောင့်တန့်ရှင်းရာဌာနကိုတန့်ရှင်းစေရန်ကာလဟာနောက်ဆုံးမှာရောက်ရှိလာခဲ့ပါတယ်ဒီအရာကအပြစ်ဖြေရာနေ့အားဖြင့်ပုံဆောင်ထားခဲ့တဲ့အကြောင်းဝတ်ပြောကြံခိုင်းချက်6ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ပို့ပြီးရှင်းရပါတယ်ကျွန်တော်ဆက်ကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့အပြစ်များကိုဖော်ပြတောင်းပန်တဲ့အခါမှာအဲ့ဒီအပြစ်တွေကိုဘုရားသခင်ကခွင့်လွှတ်တဲ့အကြောင်းတိယောခန်းကြီး1အငယ်9မှာရေးထားပါတယ်ဘုရားသခင်ဟာထိုအရာတွေအပြစ်တွေကိုဘယ်သောအခါမှထည့်ပြီးတော့မစင်စားမတွက်တော့ပါဘူးဆိုတဲ့အကြောင်းမိခါခန်းကြီးခွန်အငယ်19မှာတွေ့ရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့အတွက်သေချာတာကတော့ကျွန်တော်တို့ဟာအပြစ်ခွင့်လွှတ်ခြင်းကိုအမြဲတမ်းခံစားရနိုင်တယ်ဆိုတဲ့အချက်ဖြစ်ပါတယ်ဒါပေမဲ့လည်းကောင်းကင်တန့်ရှင်းရာဌာနတော်ဝတ်ပြောကြံခိုင်း16ငယ်30ကိုကိုးကားမယ်ဆိုရင်အဲ့ဒီစေးကြောချင်းဟာကျွန်တော်တို့ရဲ့တက်တာမှာပြုလုပ်ခဲ့တဲ့အပြစ်တွေအကုန်လုံးစရင်ပြုတ်ထားတယ်အဲ့ဒီအပြစ်တွေအကုန်လုံးအဲ့မှာရေးထားတယ်အဲ့ဒီစေးကြောချင်းမတိုင်မီထိအဲ့ဒီအပြစ်တွေကတန့်ရှင်းရာဌာနတော်မှာအမြဲတမ်းတင်ထားလက်ရှိတဲ့အကြောင်းတွေ့ရခြင်းဖြစ်ပါတယ်ဒီတော့ကျွန်တော်တို့တက်တာမှာသခင်ယေရှုရဲ့ရစ်ပူဇော်ခြင်းဂျာဝန်ဖြည့်ရှင်းပေးခြင်းအတွက်ကျွန်တော်တို့ကျေးဇူးတင်ရမှာဖြစ်တယ်တရားစီရင်တဲ့ကာလမှာအပြစ်မရှိတဲ့လူကဲတို့ကျွန်တော်တို့ဟာကြေညာပေးခြင်းကိုခံရမှာဖြစ်ပါတယ်။ဒိုင်လာခန်းကြီးခွန်ငယ်26 29ကိုတတိပြုပြီးတော့တရားစီရင်ခြင်းရဲ့ရည်ရွယ်ချက်ကတော့ယုံကြည်သူတွေကနိုင်ငံတော်ကိုဘုံဝင်စားခွင့်နဲ့အမွေစားအမွေခံရဖို့အတွက်ဖြစ်ပါတယ်။ The Great Controversy စာမျက်နှာ421ထဲမှာမမောဘယ်လိုရေးထားလဲဆိုတော့ရှေးအခါကလူတို့၏အပြစ်များကိုယုံကြည်ခြင်းအပြင်အပြစ်ဖြေရာရစ်ကိုတင်လူပူဇော်ပြီးရစ်ကောင်ရဲ့အသွေးသွင်းခြင်းအပြင်လွဲပြောင်းလျက်လောကမှာရှိတဲ့သဲတော်၌တရုတ်ပြပြုတ်လို့တလို့ပဲပရိညင်တစ်၌လည်းနောင်တရသောအပြစ်များကိုယုံကြည်ခြင်းအပြင်ခရစ်တော်၌တင်လျက်လွဲပြောင်းလျက်ကောင်းကင်၌အမှန်ပြုလို့ပါသည်ထိုဖြေလွတ်ခွင့်ရပြီးသားအပြစ်များကိုဖယ်ရှင်းပစ်ခြင်းအပြင်လောကမှာရှိသောစေးကြောတန့်ရှင်းခြင်းတရုပ်ပြကဲ့သို့မှတ်သားထားသောအပြစ်များကိုလည်းထုတ်ပစ်ခြင်းဖယ်ရှားခြင်းအပြင်ကောင်းကင်ဆိုင်ရာစေးကြောတန့်စင်ခြင်းကိုပြီးစီးစေရန်ပြုလုပ်ရမည်ဆိုပြီးတော့ကောင်းကင်မှာဒီအမှုကိုပြုလုပ်ရမယ့်အကြောင်းဖော်ပြခြင်းဖြစ်ပါတယ်ဒီတော့ဒီတန့်စင်ခြင်းကဘယ်တော့စမလဲဒိုင်လာခန်းကြီး8ငယ်14မှာယခင်ပြောသောသူကရက်ပေါင်း2300တိုင်တီလိမ့်မည်ထို့နောက်တန့်ရှင်းရာဌာနကိုတော့တဖန်ဆေးကြောတုတ်တင်ကြလိမ့်မည်ဟု
ပြန်၍ပြောဆို၏ရေးထားပါတယ်နောက်ဆုံးသောအချိန်မှာတိုင်မီစေးကြောချင်းကိုစတင်မှာဖြစ်တယ်ဘာကြောင့်လဲဆိုတော့ဂျိုငယ်ရဲ့ပျက်စီးခြင်းဟာတရားစီရင်ခြင်းမှာပြုလုပ်မဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်နေတာဖြစ်ပါတယ်အဲ့ဒါကတော့တန့်ရှင်းရဌာနတော်စေးကြောချင်းတာရင်ဖြစ်ပါတယ်ရပ်ပေါင်း2300ဟာတကယ်တော့6နှစ်ထက်အနည်းငယ်သာပိုပါတယ်ဒီအခန်းကြီးထဲမှာဖော်ပြခဲ့တဲ့တမိုင်းဝင်ဖြစ်ပျက်များရဲ့ကာလနဲ့နိုင်ရှင်ကြည့်မယ်ဆိုအရန်တိုတောင်းလွန်းလာပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာဒီနေရာမှာနေ့ကိုနှစ်ဖြစ်စေတဲ့စီးမြင့်ကိုအသုံးပြုပြီးတော့ကျွန်တော်တို့ဖြည့်ရှင်းရမှာဖြစ်ပါတယ်ကျန်းစာကတော့ရပ်ပေါင်း2300တိုင်တီမယ်အဲ့ဒီနောက်တန့်ရှင်းရဌာနကိုတန့်စင်စေမဲလို့ရေးထားတဲ့ကြောင့်2300ကပေဇရစ်ဘယင်ရဲ့အမိန်ဒီဂရီဖြင့်စတင်ခဲ့တဲ့သူဟာပေရတိရှင်ဘယင်ဖြစ်ပြီးဣဇရာကိုယေရုရှလင်မှာဆေလွတ်ခဲ့တော်သူဖြစ်ပါတယ်ဒိုင်လာခန်းကြီးကိုငယ်25မှာရှင်းပြထားပါတယ်ကောင်းကင်တန့်ရှင်းရဌာနတော်ကို1844 AD မှာစတင်ပြီးတော့ရှင်းလင်းခဲ့ပါတယ်အဲ့ဒီ938နဲ့အဲ့ဒီ1998ဂျုံငယ်ရဲ့အာနာရှိတဲ့အချိန်ဖိနှိပ်ညင်းဆဲတဲ့အချိန်ပြီးနောက်မကြာခင်မှာပဲဒီအကြောင်းအရာတွေဖြစ်ပျက်သွားတာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ The Great Controversy စာမျက်နှာ421ထဲမှာသူဖြစ်၍ဗိမာန်တော်စေးကြောချင်း၌စုံစမ်းစစ်ဆေးခြင်းဒီဟုသောတရားစီရင်မှုအမှုပါဝင်ပါတယ်ဤအမှုကိုခရစ်တော်သည်သူ၏လူတို့ကိုရွေးနှုတ်ရန်ကြွလာခြင်းမတိုင်မီပြုလုပ်ရမည်အကြောင်းမူကားသူကြွလာသောအခါတွင်လူအသီးသီးတို့အမိမိတို့အကျင့်တိုင်းဆက်ပေးဖို့ရန်အကျိုးအပြစ်ကိုသူနဲ့အတူပါလာမည်ဖြစ်သောကြောင့်ဒီဆိုပြီးဗျာဒိတ်20ငယ်7ကိုကိုးကားဖော်ပြထားပါတယ်သခင်ယေရှုဟာဒီကနေ့တင်းနဲ့ကျွန်ုပ်အတွက်တန်ရှင်းဆုံးဌာနမှာဖယားသခင်ရဲ့ရှေ့တော်မှာကျွန်တော်တို့တောင်းပန်သမျှသောအရာကိုကိုးစားတောင်းပန်ပေးနေတာဖြစ်ပါတယ်ကျွန်တော်တို့ဖယားသခင်စီကိုအစီးအတားမရှိယေဘရဟိမလို့ဖုန်ကြီးမလို့ပဲကျွန်တော်တို့တွားခွင့်ရှိပါတယ်ကျွန်တော်တို့ကိုယ့်နဲ့ကိုခရစ်တော်စီတွားပြီးတော့ခမည်းတော်စီဝင်တဲ့အခါမှာကျွန်တော်တို့ရဲဝင့်စွာခရစ်တော်အားဖြင့်တွားလို့ရပါတယ်ကိုကုသိုလ်မရှိခရစ်တော်ရဲ့ကုသိုလ်တော်အားဖြင့်သူ့ရဲ့အသွေးတော်အားဖြင့်ကျွန်တော်တို့ဘုံဝင်စားခွင့်ရဖို့ဘုရားသခင်ရဲ့အစီအစဉ်တော်ထဲမှာကျွန်တော်ပါဝင်နိုင်ဖို့အရောက်စီတိုင်းဘုရားသခင်ကောင်းကြီးပေးပါစေအာမင်